Hello, hello မင်္ဂလာပါ MITDC ကွန်ပျူတာသင်တန်းကျောင်းနဲ့ကြိုဆိုပါရစေကျွန်တော်ဒီနေ့မျှဝေပေးမယ့်သင်ခန်းစာကတော့ Microsoft Word 2019ထဲမှာကျွန်တော်ဒီ CV ဖောင်ပေါ့နော်CV ဖောင်ပြုလုပ်တဲ့နည်းလမ်းကိုကျွန်တော်ဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာအသေးစိတ်ရှင်းပြပေးမှာဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်ဒီအနီရောင်ဘာတန်းလေးကိုပေါ့နော်ဒီအနီရောင်ဘာတန်းလေးကို subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်subscribe လုပ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်ဒီဘက်မှာရှိနေတဲ့ဒီ notification bell လေးကို on ပေးခဲ့ပါနော်ကဲဒါဆိုရင်တော့အခုကျွန်တော်သင်ခန်းစာကိုစတင်လို့ရပြီဖြစ်ပါတယ် Microsoft Word သင်ခန်းစာဆိုတော့ Microsoft Word ဆိုတဲ့ software ကို double click နှိပ်ပြီးတော့ဖွင့်လို့ရသလိုဒီမှာ select မှတ်ပြီးတော့ enter ခေါက်လိုက်ရင်လေ Microsoft Word ဆိုတဲ့ software ကကြားလာမှာဖြစ်ပါတယ်ပွင့်လာမှာဖြစ်ပါတယ်ကဲကျွန်တော်တို့ဒီMicrosoft Word မှာ blank document တခုကိုအသေးယူမယ် blank document ကိုနှိပ်မယ် blank document ကိုနှိပ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျွန်တော်ကနေပြီးတော့ဒီbeauty ကိုတော့မယ် beauty ကနေပြီးတော့ ruler ဆိုတာရှိတယ်အဲ ruler ကိုပေါ်မယ်ပေါ့နော် ruler ကိုပေါ်လိုက်မယ် ruler ပေါ်ပြီးရင်ကျွန်တော်ဒီဘက်မှာ left ဆိုတာရှိတယ်ဒီနေရာလေးမှာကြည့်မယ် left တစ်ချက်နှိပ်လိုက်လို့ရှိရင် center နောက်တစ်ချက်နှိပ်လိုက်လို့ရှိရင် right tab right tab ဆိုပြီးတော့သူကစာပေါ်ပေးတာပေါ့နော်ဒါ right tab ပေါ့နော်ဒီမှာသူစာပေါ်နေပါတယ်ပြီးရင်နောက်တစ်ချက်နှိပ်လိုက်လို့ရှိရင်ဒီကောင်ကကြတော့ center tab decimal tab ဆိုပြီးတော့ရှိရပေါ့နော်ပြီးရင်နောက်ထပ်တစ်ချက်နှိပ်လိုက်လို့ရှိရင်ကျွန်တော်ကနေပြီးတော့ပါရှိလဲဒီကောင်လေးကြတော့ဗာလဲ bar tab bar tab ပြီးတော့ကျွန်တော်ဒီဘက်မှာနောက်ထပ်တစ်ခုကြတော့ဗာလဲဆိုတော့personal indent ရှိမယ်နောက်ပြီးတော့ဒါနောက်ထပ်တစ်ခုပေါ့နော်ဒီလိုမျိုးနောက်ထပ်တစ်ခုကြတော့ hanging indent ရှိမယ်နောက်ထပ်ပြီးရင် left ဆိုတာကိုပေါ်လာမှာဖြစ်ပါတယ် laptop ကဲ laptop ကိုရောက်တဲ့အခါမှာကျွန်တော်တို့ laptop နဲ့နေပြီးတော့ဒီနားလေးမှာ2ဆိုတဲ့နေရာလေးမှာတစ်ချက်နှိပ်လိုက်မယ်ကဲ laptop ကရောက်သွားပြီเนาะ laptop ဒီနေရာမှာရောက်သွားရဆိုရင်ကျွန်တော်နောက်တစ်ချက်နှိပ်မယ် right ကိုကြတော့ဒီနေရာမှာကျွန်တော်လောလောဆယ်တော့ဒီလောက်မှထားလိုက်မယ်เนาะဒါကြတော့ right tab အဲ့ဒါကိုကျွန်တော်ကနေပြီးတော့ပြန်ပြီးတော့ဒီဟာလေးတွေကိုပြန်ပြင်ကျင်တယ်ဆိုရင် home tab sorry layout တွေကိုတော့ layout တွေကနေပြီးတော့ size မှာကြတော့ A4 size ပေါ့နော် A4 size orientation မှာကြတော့portrait ကိုယူပါတယ် margin မှာကြတော့ narrow ကိုယူထားမှာဖြစ်ပါတယ် narrow ကိုယူထားပြီးရင်ကျွန်တော်ကဒီကောင်လေးကိုရွှေ့လို့ရတယ်ဒီမှာ7မှာထားမယ်ပေါ့နော်ဖြုတ်လိုက်ရင်လေးရတယ်ပြီးမှပဲကျွန်တော်ဒီကောင်လေးကိုကဲသူ့ကိုပြန်ယူမယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့ဒီမှာယူရတာခက်နေတယ်ပေါ့နော်ဒီမှာယူရတာခက်ရတယ်ဆိုရင်ကျွန်တော်တို့ကဒီမှာရပြီနော်ဒီကောင်ရွှေ့လို့လေးရတယ်နော်ဒီမှာဒါမလို့ဆိုရင်ကျွန်တော်တို့ကရွှေ့ဖြတ်ပလိုက်လို့ရတယ်ကျွန်တော်ဒီနောက်မှာရှာမယ်ကဲဒါဆိုရင်တော့အခုဒီအနေထားလေးကိုရလာပြီဒီအနေထားလေးဒီမှာတစ်ခုပေါ့နော်ဒါ right tab ဒါ left tab right tab left tab နှစ်ခုရလို့ရှိရင်ကျွန်တော်တို့စာရေးဖို့အတွက် home ထဲကိုတော့ဒီ font size ကို color free ကိုကျွန်တော်ကနေပြီးတော့ select ထားမယ် enter ခေါက်မယ် select ထားမယ် enter ခေါက်မယ်ပေါ့နော်ပြီးရင်နည်းနည်းအောက်ကိုရှာမယ်ပေါ့နော်နည်းနည်းအောက်ကိုရှာပြီးရင်ကျွန်တော်ကဘာလုပ်မလဲဆိုတော့ဒါလေးကိုနည်းနည်းလေးတိုးထားမယ်နော်အရှိကိုနည်းနည်းတိုးမယ်ဒီနေထားကနေပြီးတော့ယူမယ်ပေါ့နော်အဲ့မှာကျွန်တော်ဗာရေးမလဲ name tab key ခုံပါတယ်ကဲပြီးရင်ကျွန်တော်ကဒီ tab မှာ double click နှိပ်လိုက်မယ်နော်အဲ့နေရာမှာကျတော့ကျွန်တော်ကဘာလုပ်မလဲဆိုတော့ဒီnumber 3ကိုရွေးမယ်dash လေးတွေပေါ့နော်ပြီးရင် set လုပ်မယ် okay နိုင်မယ်နော် okay နိုင်မယ်ဆိုတော့ဒီ number 9မှာဒီနားလေးမှာ number 2မှာကြာတော့ကျွန်တော်ကနန်းထားမယ်နန်းထားပြီးတော့ number 7မှာကြာတော့okay tab key ခုံပါတယ်
ဒါကြတော့ကျွန်တော်မှားနေတာပေါ့နော်ဒါလေးမှာကျွန်တော်ကမထားဘူးเนาะသူ့ကိုပြန်ဖြတ်လိုက်မယ် delete လုပ်မယ်2မှာကြတော့0 set ပြန် okay နိုင်မယ်ဒီကနေပြီးတော့ပြန်ရေးမယ် NAM နင်း tab key ခုံမယ်ပြီးတော့အစ20ရှာမယ် tab key ခုံမယ် enter ခေါက်မယ်နော် name date of birth ပေါ့နော်ဒီ date of birth birth date of birth tab key ခုံမယ် enter ခေါက်မယ် date of birth SEXX enter ခေါက်မယ်FATHR father's name enter ခေါက်ပါမယ် father's name ကဲဒါဆိုရင် father's name ပြီးတော့ n.r.c NRC number tab key ခုံမယ် tab enter ခေါက်မယ် HEIGHT height tab enter ခေါက်မယ် height ပြီးတော့ marital marital status မှာ STATUS marital status ပြီးရင် tab key ခုံမယ် enter ခေါက်မယ်ပေါ့နော်ပြီးတော့ nationality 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 tab key ခုံမယ်ပြီးရင် shift နဲ့နောက်ပြီးတော့ဒီ colon နဲ့ပေါ့နော် tab key ခုံမယ် enter ခေါက်မယ် nationality ပြီးရင်ကျွန်တော်ကနေပြီးတော့ဘာလုပ်လို့ရသလဲ religion religion ပေါ့နော် religion tab key ခုံမယ်enter ခေါက်မယ် religion educational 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 qualification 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 ပြီးရင် tab key ခုံမယ် enter ခေါက်မယ်tab key ခုံမယ် enter ခေါက်မယ်နော် other qualification other QUALIFICATION qualifications tab key ခုံမယ်tab key ခုံ enter ခေါက် other qualification ပြီးရင် tab key ခုံtab key ခုံမယ် tab key ခုံမယ် enter ခေါက်မယ် tab key ခုံမယ် enter ခေါက်tab key ခုံမယ် enter ခေါက်မယ်ပြန် tab key ခုံမယ် enter ခေါက်မယ် other qualification working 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 EXPERIENC experience CONTACT contact phone number tab key ခုံမယ် enter ခေါက်မယ်ပြီးပြီဒါဆိုရင် CV form လေးတွေ့ရတော့ပြီပေါ့နော် CV form လေးတွေ့ရတော့ပြီဆိုတော့ဒါလေးကိုနည်းနည်းလေးကြီးမယ်ပေါ့နော်အကြီးသေးလုပ်ရှင်နေဆိုရင်သူ့ကို control A select မှတ်ပြီးတော့လည်းအကြီးသေးလုပ်လို့ရတယ်ဒါလေးကိုနည်းနည်းအောက်ကိုရှာမယ်ပေါ့နော် working experience contact address working experience contact phone number မထည့်ဘဲနဲ့ကျွန်တော်ဒီနောက်မှာအတွေ့အပေါ်မှာ enter ခေါက်မယ် contact address တစ်ခုထည့်မယ် CONTACT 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 address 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 enter ခေါက်မယ် tab ကဲရပြီ contact phone number လေးရတော့ရင် contact phone number ရတော့ရင်ဆိုတော့ကျွန်တော်အဲ့နေရာမှာဒီsorry လက်မှတ်ထိုးတဲ့ဟာလေးတစ်ခုလုပ်မယ်ပြီးရင်အပေါ်က
အပေါ်ကားကောင်လေးကိုအောက်ကိုရှာမယ်ပေါ့နော်ဒီအနေထားလေးရပြီဆိုရင်ကျွန်တော်ဒီမှာ curriculum Vitae ဆိုပြီးတော့စာရေးမယ်ဆိုတော့ insert ထည့်သွားမယ် insert မှာနေပြီးတော့ text box ဒီ text box မှာဒီကနေပြီးတော့ဒီ text box မှာ draw text box ကိုယူမယ် draw text box ကိုယူပြီးရင်ကျွန်တော်ကဆွဲလိုက်မယ်နော်ဆွဲလိုက်ပြီးရင်သူ့ကို font size ကိုဘယ်လောက်ထားမလဲဆိုတော့22လောက်ထားမယ်22ထားပြီးရင်ကျွန်တော်ကအဲ့နေမှာ curriculum Vitae ဆိုပြီးတော့ CURRI curriculum LUN curriculum VITAE Vitae ပေါ့နော် curriculum Vitae control A slash မှတ်မယ် slash မှတ်ပြီးတော့30လောက်ထားမယ်ပေါ့နော်30လောက်ထားပြီးရင်ကျွန်တော်တို့ format ထဲဝင်မယ်shift ဆိုတဲ့နေရာမှာ no fill ထည့်မယ်ထားမယ် shift outline ဆိုတဲ့နေရာမှာ no outline ထားမယ်ပေါ့နော် no outline ထားပြီးရင်ကျွန်တော်တို့ကနေပြီးတော့ဒီနေရာကို align ကိုလာမယ် align top align top align top ပြီးရင်တော့ align center เนาะ align center လောက်လိုက်မယ်เนาะalign center align to page ဒါလေးတွေကိုနှိပ်ပြီးတော့ align to margin เนาะalign top align center ရပြီเนาะ align center ရပြီဆိုရင်ကျွန်တော်တို့ဒီကောင် center ကျသွားပြီเนาะပြီးရင်သူ့ကို control A select မှတ်မယ် select မှတ်ပြီးမှဒီ control D ကိုနှိပ်လိုက်တယ် control D နှိပ်လိုက်လို့ရှိရင် font ဆိုတာကျလာတယ်အဲ့နေရာမှာ all caps ကိုရွေးမယ်ပေါ့နော် okay နှိပ်မယ်ဒီတိုင်းပေါ့နော် curriculum Vitae ဆိုပြီးတော့ရရှိလာမှာဖြစ်ပါတယ်curriculum Vitae ပြီးရင်ကျွန်တော်သူ့ကိုformat ထဲက align center ရှာလိုက်မယ်နော်ပြီးပြီ curriculum Vitae ကိုလည်းရေးပြီးသွားပြီကျွန်တော်နောက်ထပ်ဗားတွေရေးဖို့လိုတယ်လဲဆိုတော့ဒါလေးကိုနည်းနည်းဒီနေရာမှာဓာတ်ပုံထည့်မယ်ပေါ့နော်ဓာတ်ပုံထည့်တဲ့အခါမှာ insert နေပြီးတော့ share မှာနေပြီးတော့ကျွန်တော်ဒီနေရာမှာ returnကိုယူမယ် return ကိုယူတဲ့အခါမှာကျွန်တော်ဒီကနေပြီးတော့ဒီအထိကိုဆွဲပေးလိုက်မှာပေါ့နော်ဆွဲပေးလိုက်တဲ့အခါမှာအပေါ်နည်းနည်းတက်ချင်တယ်ဆိုရင်တက်လို့ရတယ်သူ့ကိုကျွန်တော်ကနေပြီးတော့ outline shift fill မှာ no fill လုပ်မယ် outline ကတော့ဒီတိုင်းထားမယ်ပေါ့နော် outline မှာweight ကဒီအနေထားလေးထားမယ်ဒါဆိုရင် curriculum Vitae အနေထားတော်တော်လေးကိုကောင်းသွားဒီအောက်မှာ line တန်းလေးတွေလိုချင်တယ်ဒီအောက်မှာ signature ပေါ့နော် signature လက်မှတ်ပေါ့နော်ပြီးရင်ဒီကောင်လေးကိုကျွန်တော်အပေါ်နည်းနည်းတက်ချင်တယ်ဆိုရင်အပေါ်လေးကိုနည်းနည်းလေးရွှေ့ထားပေးလို့ရတယ်နော်ဒီအနေထားပြီးရင်ဒီကောင်လေးကိုလည်းအပေါ်နည်းနည်းရွှေ့ရှင်တယ်ထားရှင်တယ်ဆိုရင်ရွှေ့ထားပေးလို့ရတယ်ဒီအနေထားလေးမှာထားမယ်ပြီးရင်သူ့ကိုအပေါ်နည်းနည်းလေးတက်မယ်ဒီနေထားလေးရပြီ save လုပ်မယ်ဆိုတော့ control S ကိုနှိပ်နော် file save as ပေါ့ save as နဲ့ browse မှာမိမိတို့လိုချင်တဲ့နေရာကိုရွေးမယ်မိမိတို့ထားချင်တဲ့နေရာကိုထားရွေးမယ်ရွေးပြီးတော့ Microsoft Word 2019ထဲဝင်မယ် Word project ထဲမှာကျွန်တော်ကနေပြီးတော့007 curriculum curriculum LUM curriculum VITAE Vitae ပေါ့နော် English ENGLIS English ပြီးရင်ကျွန်တော်တို့ရ save လုပ်မယ်ဒီနေထားရတော့ရဆိုရင်ကျွန်တော်တို့ဒီ insert ထဲတော့မယ် insert shift ထဲက line ကိုယူဝင်ပေါ့နော် line လေးနဲ့ကျွန်တော်ဒီမီတော့ဒီနားလေးမှာ line ဆွဲလိုက်တယ်ဒီနေထားရပြီဒီနေထားရလာပြီဆိုရင်အောက်မှာစာရေးမယ်စာရေးမှာဖြစ်တဲ့အတွက်ဒီ line ကိုလည်းကျွန်တော်တို့ကနေပြီးတော့မလုပ်လို့ရလဲ outline weight ကိုအကြီးအကျယ်လုပ်လို့ရတယ်ကျင်းလို့ရတယ်ကျယ်လို့ရတယ် weight ပြီးရင်ဘယ်လောက်ထိကိုကဒါတွေကိုဒါနမူနာပေါ်လင်အောင်လုပ်ခြင်းဖြစ်ပါတယ်နော်သူ့ကိုအသေးစိတ်တောကျင်တယ်ဆိုရင်တောလို့ရတယ်ပြီးရင်ကျွန်တော်တို့ကမလုပ်ဖို့လို့လဲသူ့ကိုငါဒီ home insert ထဲတော့ insert ထဲကနေပြီးတော့ text box
test box ကနေပြီးတော့ draw test box လုပ်ပါမယ် draw test box ဒီနေရာလေးမှာကျွန်တော်ဒီလိုမျိုး select မှတ်လိုက်တယ်ပြီးရင်ကျွန်တော်တို့ဒီ shape face မှာ no face လုပ်မယ် outline မှာဘာလုပ်မလဲ no outline လုပ်မယ်ပြီးရင်အဲ့နေရာမှာစာရေးမယ် signature s i g n a t u r e signature control a လုပ်မယ် home ကနေပြီးတော့ signature ဒီနေထားပြီးရင်save လုပ်ပါမယ် save ဆိုတာဒီနေရာလေးပေါ့နော်ရပြီ save လုပ်လိုက်အကယ်၍ကျွန်တော်တို့ကနေပြီးတော့ဒီ line တန်းလေးပေါ့နော်လက်မှတ်ထိုးတဲ့နေရာလေးကိုအောက်ကိုရွှေ့ရှင်တယ်နည်းနည်းလေးရွှေ့ရှင်တယ်ဆိုရင်ရွှေ့လို့ရတယ်ပြီးရင်ဒါလေးကိုလည်းအောက်ကိုနည်းနည်းရွှေ့ရှင်တယ်ဆိုရင်ရွှေ့ထားလို့ရတယ်ပြီးရင်အပြင်မှာတစ်ချက်ထောက်လိုက်ပေါ့နော်ဒီနေထားလေးရတော့ရေဆိုရင်ဒါကကြတော့ curriculum vitae ပေါ့နော် vitae curriculum vitae ကိုရေးရာဇဝင်အကျဉ်းကိုအင်္ဂလိပ်လိုနမူနာအနေနဲ့နေပြီးတော့လုပ်ပြသင်ပေးခြင်းဖြစ်ပါတယ်ဒါအင်္ဂလိပ် curriculum vitae ပြုလုပ်တဲ့နည်းလမ်းပဲဖြစ်ပါတယ်မြန်မာ curriculum vitae ပြုလုပ်တဲ့နည်းလမ်းကိုနောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်ပြီးတော့သင်ပေးတော့မှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ဒီ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့နောက်ထပ်တစ်ခေါက်တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေကအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင်လည်း like and share လေးဖြင့်အပ်ပေးနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်